ာကာသဟင်းလင်းပြင်ကြီးရဲ့ထူဆန်းအော်ဖွဲရာတွေနဲ့စိန်ခေါ်မှုတွေကသိပ္ပံပညာရှင်တွေကိုအမြဲလိုဆွဲဆောင်မှုရှိနေတာပါ NASA အမေရိကန်လေကြောင်းနဲ့အာကာသစူဇန်လေလာရေးဌာနကဒီအာကာသတွေကအင်္ဂါဂျူမှာမောင်းမဲ့ရင်မျိုးစားတဲ့တစ်ခုတည်ဆောက်နိုင်ဖို့ကမ္ဘာတစ်လွှားကသိပ္ပံပညာရှင်တွေနဲ့တီထွင်နေပါတယ် NASA ရဲ့ဒီအစီအစဉ်သစ်အကြောင်းကိုတော့ View Within Talk Amin Amian ရဲ့သတင်းလွှာကိုအခြေခံပြီးတော့ဒေါက်ခင်မျိုးသက်ကပြောပြပေးပါလိမ့်မယ်ရှင်NASA ကသိပ္ပံပညာရှင်အဖွဲ့တစ်ဖွဲ့ဟာလူသားတွေရဲ့အသိပညာတိုးလာစေမယ့်စီမံကိန်းတစ်ခုကိုလှုပ်ဆောင်နေပါတယ်။သူတို့ရဲ့စီမံကိန်းက Mars 2020 Season ဖြစ်ပြီးကိုပိုင်ဆုံးဖြတ်နိုင်စွမ်းရှိမယ့်အင်္ဂါဂျူပေါ်သုံး Mars Rover ယင်းအသစ်ကိုတည်ဆောက်နေတာလို့ဒီ Season မှာပါတဲ့ Los Angeles က Armenia နယ်ပွားစက်မှု Engineer Armen Turian ကပြောပါတယ်။ဒီမှာစီကကစံကစံဒီရင်ကို2020မှာပြစ်တင်မှာပါအရင်တစ်ခေါက်ပြစ်တင်ခဲ့တဲ့ရင်နဲ့ရှင်လိုက်ရင်သူ့မှာအစ်စ်ထွင်ထားတာတွေတထားလို့အဲ့ဒါတွေကအရင်အတွေ့အကြုံတွေကိုအခြေခံပြီးထွင်ထားတာပါ Mars 2020 season ဟာဒေါ်လာတန်း1500လောက်ကုန်ကြမှာဖြစ်ပြီးကမ္ဘာတစ်လောကသိပ္ပံပညာရှင်တွေပါဝင်ပါတယ်တိုရီယန်ကတော့ဒီ Mars Rover ရဲ့အစိတ်ပိုင်းတိုင်းကိုစစ်ဆေးရတဲ့အဖွဲ့ကအဖွဲ့ဝင်တဦးပါအစိတ်ပိုင်းပေါင်း1000နဲ့ချီပြီးရှိတဲ့Smart Rover အတွက်လှုပ်ရှားအလုပ်တွေကအများကြီးရှိနေတာပါ Shad Martiga Vorgana ပါကျွန်တော်ကစူဇာမက်ဆက်တီထွင်တဲ့နေရာမှာအလုပ်လုပ်ခဲ့ဘူးသူကစိတ်မရှိပါဘူးဒါကြောင့်ဒီလိုကဘာကြီးတစ်ခုလုံးအတွက်ထူးခြားတဲ့စီမံကိန်းမျိုးမှာကျွန်တော်နဲ့တခြား Armenian တွေပါဝင်ခွင့်ရတာကိုကျွန်တော်တော့စိတ်ကူးပါတယ်ဒီစူဇာရင်သစ်ကို2010မှာအင်္ဂါဂျူပေါ်ကိုလွှတ်တင်ဖို့အတွက် NASA ကစီစဉ်ထားပါတယ် Curiosity ရင်နောက်မှာတီထွင်နေတဲ့ဒီ Mars Rover ရင်သစ်ကနေအင်္ဂါဂျူကိုတည်တည်ချာချာစူးစမ်းနိုင်မယ်တိကျတဲ့ဆက်တွေကိုပိုးပြီးတက်ဆင်ထားမှာဖြစ်ပါတယ်မင်းကီမန်ဂစ်စင်ခေါ်စတန်ဂစ်ကစီကျွန်တော်တို့ကသူတို့တနေ့တာအတွက်ဘယ်ချင်းစားရမယ်ဘယ်မှာဆုံးရမယ်ဆိုတာကိုညွှန်ကြားချက်ပေးမှာပါအဲ့ဒီကကြောက်တုံးကြီးတွေကြားဖြတ်သွားနိုင်မယ်ဘီးတွေတက်ထားပြီးနေရာချင်းချင်းလေးတဲလှဲလို့ရအောင်လဲလုပ်ထားပါတယ်သူ့မှာအရေးပါဆုံးကကိုပိုင်ဆုံးဖြတ်နိုင်စွမ်းရှိတဲ့တကယ်ဆယ်ယူစနစ်ကိုတီထွင်ထက်သွင်းထားတာဖြစ်ပါတယ်NASA ရဲ့ Mars Reconnaissance Orbiter ကကောက်လာတဲ့အချက်လက်တွေအရအင်္ဂါဂျူမှာရေရှိတဲ့နေရာတချို့ရှိနေပြီးဒီလိုရေရှိနေတဲ့အချိန်ဟာငကိုတွက်ထားတာတဲ့ပိုးပြီးနောက်ကျတာကိုတွေ့ရတာမို့ဒါဟာအင်္ဂါဂျူမှာတချိန်ကသက်ရှိတွေနေထိုင်နိုင်တယ်ဆိုတာကိုပြနေပါတယ်အင်္ဂါဂျူရဲ့ထူးဆန်းထွေးလာအများအပြားအတွက်သိပ္ပံပညာရှင်တွေအဖြေရှာရမှာအခုသူတို့တည်ဆောက်နေတဲ့ယင်သစ်ကအထောက်အကူအများကြီးပေးနိုင်မယ်လို့လဲတိုရီယန်ကယုံကြည်နေတာပါ